ကျွန်တော် Queen Stadium အခက် Queen မှာကျွန်တော်တို့athletic ကျွန်တော်တို့ check in သွားပြီးလုပ်မယ်ဟိုမှာပုံပြနေလဲချိန်ထားတယ်တော့တူတူသွားကြကိုကတော့ကျွန်တော်တို့ပြန်ရမယ့်arena ကိုလည်းကျွန်တော်တို့ရောက်နေပြီ check in တွေလည်းလုပ်ဆက်ရှိတာအကုန်လုပ်ပြီးသွားပြီ။နောက်ပြန်မနေ့7နာရီ10မိနစ်7နာရီ10မိနစ်မှာကျွန်တော်တို့ men's double ပထမဆုံးရက်မှာကျွန်တော်တို့ပါတယ်။အဲ့တော့ကျွန်တော်တို့ race ကိုစပ်အဲ့တော့ကိုကတော့ ready ဖြစ်ပြီမလား။ အားဖြင့်အဲ့တော့ကျွန်တော်အကောင်းဆုံးနဲ့ပြန်လုပ်ပါမယ် Let's goစချင်းဝင်လာတော့ဒါဒီတစ်ခေါက်လဲတနိုင်အောင်ရအောင်လုပ်တာပဲပေါ့နော်ဒါမဲ့လဲမရနေသေးဘူးဘယ်လိုပဲဖြစ်ဒါမဲ့အရင်တစ်ခေါက်ထက်ဆိုင်ရင်တော့တစ်ခါအချိန်တွေကတော့ပိုကောင်းလာတဲ့အတွက်ကြောင့်ဒါကတော့ limits တွေကတော့တောက်လျှောက်တော့ break နေတော့မှာပဲဒါမဲ့ဘယ်လိုပဲဖြစ်ဖြစ်တကယ်တမ်းဝင်လင်းဆုံးပြောရင်ဒီတစ်ခေါက်ကစားပြီးသွားတော့ scoreboard ကိုလှည့်ကြည့်လိုက်တဲ့အချိန်မှာအဲ့လိုမျိုးအရင်ခေါက်တွေလိုမျိုးပျော်တဲ့အထက်မှာတော့မပါဘူးတကယ်ကြောက်ရှင်တခြား station တွေမှာကိုက train နည်းနည်းအားနည်းတာတွေကအများများတော့ဗောနော်ဟိုဒါပေမဲ့ကိုရပြေးတာတစ်ခုတော့ပဲကောင်းတယ်ဆိုတော့ကျန်တဲ့ပိုင်းတွေမှာတော့ထပ်ပြီးတော့ကြိုးစားပြီးလုပ်အောင်ဒီခေါက်ပုံမှန်ခေါက်အရင်ခေါက်တွေတက်ဆာလို့ရှိရင်တော့ခုထိကိုလည်းပါနေတော့ကျွန်တော်ပြေးတာအများကြီးပြီးတော့ပို့ပြီးတော့အားရကျင်မှုရှိတဲ့ထက်မှာပါတယ်ဒါပေမဲ့ high rocks ကတည့်တဲ့အတိုင်းပဲပြေးတာတစ်ခုတည်းမဟုတ်ဘူးလေနော်ကျန်တဲ့ station တွေမှာလည်းတကယ်ကိုကောင်းနေမှာဒီတနိုင်အောက်ကိုဝင်ဖို့chance ကရှိတာပြေးလာတဲ့အတွက်ပြေးတာကောင်းလာတဲ့အတွက်ကြောင့်တော့အရင်ခေါက်တွေထက်ဆိုင်တော့ limits ကတော့ break ဖြစ်တယ်အရင်ခေါက်တွေထက်တိုးတက်မှုရှိတယ် record ကအဲ့တော့ဒီတစ်ခေါက်ထက်နောက်တစ်ခေါက်ပိုကောင်းဖို့ဆိုရင်တော့ခုနကပြောတဲ့ပြေးတာလည်းဒီထက်ပိုကောင်းအောင်လည်းလေ့ကျင့်ဖို့လိုသလို station တွေမှာလည်းဒါကျွန်တော်တို့ကိုထပ်ပြီးတော့အများကြီးစူးစမ်းဖို့လိုနေသေးတယ်ဆိုတဲ့ဟာတော့အဖြေတစ်ခုထွက်တာပေါ့ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်ဒီ high rock ကကျွန်တော်တို့ပိုပြီး challenge ဖြစ်တယ်ပေါ့နော်ပိုပြီးစိန်ခေါ်တယ်တစ်ခုနဲ့တစ်ခု change သွားတဲ့အထက်မှာပိုပြီးအမောသို့နေဒါပေမဲ့ကြိုက်တယ်ကိုကလည်းအဲ့ဒီမောတော့ကြိုက်နေတဲ့ကောင်ဆိုတော့လေဒီဟာပို့ပြီးလုံးဖြစ်တာပေါ့နော်ဒါပေမဲ့ဒီတစ်ခုမောနေမဲ့နောက်ဆုတ်ချင်တာမဟုတ်ဘူးအဲ့တော့ high rock လည်းနောက်ထပ်ပွဲတွေရှိလာရင်လည်းကျွန်တော်ထပ်ပြီးတော့ကျုံးပါမယ်တောင်းပါတယ်ဘာလို့လဲဆိုတော့တကယ်ပြောရရင်ကိုတိကိုနဲ့ပြိုင်နေတဲ့အထက်မှာဆိုရင်ဒီနေ့လိုမျိုးဆိုရင်တကယ်တမ်းကျတနိုင်နဲ့9မိနစ်လုံးလုံးကလေမောနေတာသိလားတကယ်မောနေတာတနိုင်နဲ့9မိနစ်လုံးလုံးကတကယ်အဲ့လိုပြေးတဲ့အချိန်မှာလည်း short လို့မရဘူး station မှာလည်းဒါကိုလိုအပ်ချက်ရှိနေတယ်ဆိုရင်လည်းဒါအကောင်းဆုံးလုပ်ခဲ့တာဆိုတော့လေဒီတနိုင်9မိနစ်လုံးကလည်းတစ်ချက်လေးအောပြေသွားရဲဆိုတော့မရှိဘူးဒီလိုမျိုးတွားခွင့်ရအောင်လဲအများကြီးလိုပံ့ပိုးပေးနေတဲ့ radio ကိုလည်းကျေးဇူးတင်တယ်အားလုံးလည်းဒါခုနကပြောဆိုပါပဲမောစေချင်တာတော့မဟုတ်ပါဘူးဒါပေမဲ့အားလုံးလည်း fit ဖြစ်စေချင်ပါတယ်ဒါမျိုးကိုလည်း enjoy လုပ်စေချင်ပါတယ်အဲ့တော့အားလုံးလည်းဒါကိုဒီလိုမျိုးဒီ sub 1 hour မှမဟုတ်ကိုဘယ်လောက်လုံနိုင်လဲကိုလုံနိုင်တဲ့ဟာလေးပုံမှာlimits လေးကိုလုံနိုင်တဲ့ limits လေးတွေကိုဖြည်းဖြည်းချင်းစီ break လုပ်စေချင်တယ်စင်ခုံမှုတွေကိုလက်ခံစေချင်ပါတယ်
အဲ့အတွက်လည်းကျွန်တော်တို့ကဒီခုလို့ကျွန်တော်တို့အားပေးနေတဲ့ပြည်သက်တွေရှိမယ်ကျွန်တော်တို့တဲ့အတူတူကစားနေတဲ့ဟိုကစားသမား runner ရှိမယ်အဲ့ဒါသူတို့လည်းကိုကြီးပဲမောလို့တော့မရဘူးသူတို့လည်းမောသေးခြင်းနဲ့ မောမှလည်းဒီတောက်ပါလိမ့်မယ်